ဒီကျွန်တော်တို့ဒီအကျောင်းနိုင်ငံတော်လေးတွေသေဖို့နဲ့ဆုံးရတယ်ဗျာ။ဒါကြောင့်ပါပါလေးပြောက်သားလို့ပြောပါဗျာ။